ဒီနေ့စုံစမ်းနောက်ဆက်ချင်းခံရတဲ့ကန္ဓာ3ခု3မျိုးအကြောင်းကိုဝေငှချင်ပါတယ်တမန်တော်ရှင်ယောဟန်ကရှင်ယောဟန်ဩဝါဒစာပထမစာဆောင်အခန်းကြီး1အငယ်15နဲ့16မှာဘယ်လိုဖော်ပြထားသလဲဆိုတော့လောကကို၎င်းလောက၌ရှိသောအရာတို့ကို၎င်းမချစ်ကြနှင့်လောကကိုချစ်တော်သူသည်ခမည်းတော်ကိုချစ်ခြင်းမေတ္တာမရှိလောက၌ရှိသောအရာဒီဟူသောကိုကာယတက်မဲ့ခြင်းမျက်စိတက်မဲ့ခြင်းလောကီစည်းစိမ်၌ဝါကြွားခြင်းတို့သည်ဘုရားသခင်နှင့်မဆက်ဆိုင်လောကနှင့်သာဆက်ဆိုင်ကြ၏လောကနှင့်လောကီတက်မဲ့ခြင်းဟာရွေသွား၊ကွယ်ပြောက်တက်တယ်လို့နှုတ်ကပတ်တော်မှာဖော်ပြထားတာတွေ့ရပါတယ်။ဒါကြောင့်ကျွန်တော်တို့အသက်တာမှာကန္နာ3မျိုးပါလေစုံစမ်းနောက်ရှိရှိခံရတဲ့ကန္နာ3မျိုးပထမတစ်ခုကကိုယ်ကာယတက်မဲ့ခြင်းတဲ့နော်ကိုယ်ကာယတက်မဲ့ခြင်းဆိုတဲ့အခါမှာခန္ဓာကိုယ်အသွေးသားအစာတောက်စာဝတ်နေရေးအကုန်ပါပါတယ်ခန္ဓာကိုယ်တက်မဲ့ခြင်းအသွေးသားတက်မဲ့ခြင်းဒီအရာတွေကကျွန်တော်တို့ကိုအမြဲတမ်းစုံစမ်းနှောက်ရခြင်းခံရတဲ့အကန္တတစ်ခုဖြစ်တယ်လို့မျက်စိတက်မဲ့ခြင်းကလည်းထိုနည်းတူပါပဲမျက်စိကကျွန်တော်တို့မြင်တဲ့အရာလေးတွေကကျွန်တော်တို့စိတ်လုံးထဲမှာဝင်သွားတယ်နော်ကျွန်တော်မျက်စိနဲ့ကြည့်ပြီးတော့မှတွေ့တဲ့အရာလေးတွေဟာနော်စိတ်ဆွဲလမ်းမှုဖြစ်တယ်တက်မဲ့မှုဖြစ်စီတယ်နောက်ဆုံးတစ်ခုကတော့ Loki စီးစိမ်နဲ့ဝါကြွားခြင်းအင်္ဂလိပ်လိုတော့ The Pride of Life လို့ခေါ်ပါတယ်စိတ်မြင့်သွားတာဘဝင်မြင့်သွားတာနော်ဆိုတော့အဲ့ဒီຢာလည်းတက်မဲ့ခြင်းတစ်ခုပါပဲကြော်ကြားခြင်းနာနော်ဟိုခရစ်တော်ပြောတဲ့စကားရှိရလေအချင်းကြီးကြော်စောကိတ်တီကိုတက်မဲ့သောစိတ်ရှိရအဘယ်မှုကူများမပြုတ်ကြနဲ့လို့ပြောပေမဲ့လည်းကျွန်တော်တို့ကတရားဟောဆရာဆိုရင်လည်းတရားဟောဆရာနာမည်ကြီးခြင်းနဲ့လော်ကီရေးရာ celebrity ဖြစ်ခြင်းနဲ့စသဖြင့်ပေါ့နော်ကြော်ကြားခြင်းနဲ့နော်မမနောက်ထောင်လွှားတတ်တဲ့သဘောလေးတွေကလည်းဒါတက်မဲ့ခြင်းတစ်မျိုးဖြစ်ပါတယ်ကျွန်တော်ခံတဲ့တက်မဲ့ခြင်းက sorry ကျွန်တော်ခံတဲ့စုံစမ်းတောက်ရှစ်ခြင်းကနော်ကျွန်တော်မခံခင်မှာယေရှုခရစ်တော်ခံပြီးပါပြီယေရှုခရစ်ကယေရှုခရစ်တော်ကမဿဲခရစ်ဝင်ခန်းကြီး၄အငယ်၃လောက်ကနေစကြည့်မယ်ဆိုရင်အငယ်10လောက်အထိစာရမဏေရဲ့စုံစမ်းနှောက်ရခြင်း၃မျိုးသူလည်းခံခဲ့ရပါတယ်ပထမတစ်ခုကတော့ယေရှုကအလွန်ပိုက်ဆံနေတဲ့အချိန်မှာမနက်ကပြောပါတယ်ဤကြောက်ခဲကိုမုန်းလို့ပြီးတော့စားပါလို့ပြောတဲ့အခါမှာယေရှုကလူသည်မုန်းအားဖြင့်အသက်ကိုမွေးရမည်မဟုတ်ဘုရားသခင်မိန့်တော်မူသမျှအားဖြင့်အသက်ကိုမွေးရမည်ကြံစာလာသည်နောက်ကပတ်တော်နဲ့ပြန်ပြောခဲ့ပါတယ်ဆိုတော့ကျွန်တော်တို့အသက်ရှင်ရတဲ့အကြောင်းရင်းအဓိကကခန္ဓာကိုယ်စာဝတ်နေရေးတခုလို့တမဟုတ်ပါဘူးဘုရားစကားနားထောင်မှုဖြစ်တယ်ဆိုတော့ကိုယေရှုကစာရန်ကိုပြန်ပြောလိုက်တဲ့အခါမှာစာရန်ကလက်လျှော့သွားပါတယ်နောက်တစ်ခါနောက်တစ်မျိုးထပ်ဆုံးစမ်းတယ်တန်ရှင်းသောမြို့တော်ကိုခေါ်သွားတယ်ဟိုးဘိမှန်တော်အထုပ်ကိုခေါ်သွားတယ်ယေရှုကိုရောဟာဘုရားသားမှန်ရင်ဤဗိမာန်တော်ကခုံချလိုက်ပါကောင်းကင်တမန်တွေဟာမဆာချီပင့်မယ်လို့နှုတ်ကပတ်တော်မှာလာတဲ့အတိုင်းเนาะတတိထူပါဖော်ပြပါယေရှုကဘုရားသခင်ကိုစုံစမ်းနှောက်ယှက်ခြင်းမပြုရဘူးလို့ပြန်ဖြေခဲ့ပါတယ်ဆိုတော့လူကတိလာပြီးတက်လာပြီးဘုရားချီးမြှောက်လာပြီးเนาะဒီလောကမှာစီစဉ်ချမ်းသာကြွယ်ဝလာပြီးနေရာတစ်ခုရလာပြီးဆိုရင်နည်းနည်းလေးတော့နှကားမှန်းသိအောင်အမောက်ထောင်ပြခြင်းတတ်တဲ့လူတဘာဝလေးတွေရှိပါတယ်ခရစ်တော်ကလူတဘာဝအရာကန်တော့အပြည့်ရှိပေမဲ့သူဟာဘုရားစကားနားထောင်နေသူဖြစ်တယ်သူမခုံချပါဘူးစာတန်မြှောက်ပေးတဲ့အတိုင်းမလုပ်ပါဘူးတခါလေကျွန်တော်လည်းတခါလေဟလာမီရီကယ်တွေလုပ်ပြခြင်းနဲ့နော်ကျွန်တော်တို့ဘလောက်ထိဘုရားချီးမြှောက်သလဲဆိုတော့ကြွားခြင်းနဲ့အဲ့ဒီစုံစမ်းခြင်းမျိုးကလည်းစာရမဏေကနော်စုံစမ်းတတ်တယ်ယေရှုခရစ်တော်ကကြုံခဲ့တဲ့စုံစမ်းခြင်းတွေဟာကျွန်တော်တို့ကြုံမဲ့အရာတွေကိုသူရင်ဆုံးအရှိမသူရင်ဆိုင်ခဲ့ပြီးပါပြီသူပုံသက်တည်းလည်းပြခဲ့ပြီးပါပြီနောက်ဆုံးတစ်ချက်ကတော့ဗာလဲဆိုတော့မြင့်လာစွာသောတောင်ပေါ်ခေါ်သွားတယ်ယေရှုမဏေကအဲ့ဒီမှာတိုင်းနိုင်ငံတွေအမျိုးမျိုးပြတယ်တိုင်းနိုင်ငံတွေရဲ့စီးစိမ်ဘုံစီးစိမ်အမျိုးမျိုးပြပြီးတော့န
ငါ့ကိုညွတ်ပြတ်ကိုးကွယ်ရင်ဒီစီးစိမ်တွေအကုန်လုံးသင်အားပေးမယ်လို့ယေရှုကိုမာနကပြောပါတယ်ယေရှုကအချင်းစာတန်ငါ့နောက်ကိုဆုတ်ဆိုပြီးတော့မှသင်ဖျားသခင်ထာဝရဘုရားစုံစမ်းနှောက်ယှက်ခြင်းမပြုအောင်ဆိုပြီးတော့မှမောက်ထုတ်လိုက်ပါတယ်ဘုရားတဆူတွေကိုပဲကိုးကွယ်ရမယ်နော်နှုတ်ကပတ်တော်နဲ့ပြန်ဖြေပါတယ်ဆိုတော့ဒါလည်းမျက်စိတက်မဲ့ခြင်းပေါ့နော်လောကနဲ့လောကမှာရှိတဲ့အရာတွေကိုပြပြီးတော့တက်မဲ့ခြင်းစိတ်ဖြစ်လာအောင်တက်မဲ့တဲ့စိတ်ဖြစ်လာအောင်သူကမနက်ကလုတ်တက်ပါတယ်ကျွန်တော်တို့အသက်တာတွေမှာလုတ်တက်ပါတယ်တရားတစ်ယောက်တက်မဲ့တဲ့အရာမတူပါဘူးနော်မျက်စိတက်မဲ့ခြင်းချို့ရလည်းဟလာဟိုရုပ်ရှင်နဲ့ပတ်သက်ရင်သူကဆွဲလက်တက်မဲ့တယ်ချို့ရ game နော်လူငယ်တွေဆိုရင် game နဲ့ပတ်သက်ရင်မရဘူးဆွဲလက်တက်မဲ့တယ်ချို့ရကျတော့လည်းဝေးရစီဝါစိတ်ဆွဲလက်မှုတွေပေါ့နော်တက်မဲ့ခြင်းတွေကကျွန်တော်မျက်စိရနေပြီးတော့မှစိတ်နှလုံးထဲမှာနေရာရတာဖြစ်တယ်။ဒါကြောင့်ဒီတက်မဲ့ခြင်းတွေကိုကျွန်တော်တို့အောင်မြင်နိုင်ဖို့ရန်အတွက်ဒါဝိတ်နော်ဆာလန်ဆီယာဒါဝိတ်မင်းကြီးကသူဆုတောင်းပါတယ်။တရား39ခုမြောက်သောဆာလန်အငယ်36နဲ့39မှာကျွန်ုပ်ဤစိတ်နှလုံးကိုလောဘပဲသို့မဟုတ်တတိခံတော်မူချက်တို့ဘက်သို့ဆွဲတော်မူပါအနတ္တကိုပမာဏပြုမပြုမိအကြောင်းကျွန်ုပ်မျက်စီတို့ကိုအခြားဘက်သို့လွှဲတော်မူပါနော်ဘုက္ကဝတ်တော်တမတရားလမ်း၌အသက်ရှင်စီတော်မူပါလို့သူဆုတောင်းပါတယ်ဆိုတော့ဒီမျက်စီတက်မဲ့ခြင်းကနေပြီးတော့မှကျွန်တော်တို့ဟာဘုရားသခင်တမတရားလမ်းကိုလွှဲချော်သွားတည်တိုင်အောင်တဖြည်းဖြည်းနဲ့လမ်းလွဲစီတယ်တတ်မဲ့ခြင်းကကျွန်တော်လမ်းလွဲစီတယ်ဘုရားသခင်ရဲ့တမန်တော်လမ်းနဲ့လွဲချောသွားတဲ့အခါမှာကျွန်တော်ပျက်စီးခြင်းတို့ရောက်ဖို့နော်ဥတည်နေတယ်ဆိုတာကိုကျွန်တော်နားလည်ရပါတယ်ဒါကြောင့်ဆာလံကဆာလံဆရာဆုတောင်းပါတယ်လောဘဘက်သို့မဟုတ်တတ်တည်ခံတော်မူချက်တို့ဘက်သို့ဆွဲတော်မူပါဘုရားသခင်နှုတ်ကပတ်တော်လမ်းညွှန်မှုရမှသာလျှင်နော်လောဘစိတ်နဲ့တက်မှတ်တဲ့အရာတွေဟာကျွန်တော်ညှင်းပင်နိုင်တယ်အာယုံပြောင်းသွားနိုင်တယ်လို့မရှင်တော့အနတ္တကိုပမာဏပြုတယ်ဆိုတော့လောကနဲ့ပတ်သက်တဲ့အရာတွေကရွေ့သွားကွယ်ပြောက်တတ်ပါတယ်ဒီအရာတွေပမာဏမပြုဘူးလို့တယ်ဘုရားသခင်နှုတ်ကပတ်တော်သာလင်ထာဝရတည်တယ်နှုတ်ကပတ်တော်လမ်းညွှန်မှုအတိုင်းအသက်ရှင်တဲ့သူဟာထာဝရတည်တဲ့ဘုံအတီထာဝရတည်တဲ့အကျိုးစီးပွားအတွက်ရယူနိုင်တယ်ဆိုတဲ့သတင်းကောင်းလေးကိုဝေငှချင်ပါတယ်ပြန်ကောင်းကြီးပြပါစေ။